高位有地，少东家的高位有地，看人家掉回去。乌丹去，看人家掉回去。乌丹去，少东家，看人家吃吧，少干了吧？乌丹去，少东家，看人家高位有地就撇了。咋办？亲戚女的，亲戚女的。我来，我来嘛！你爹们给你就拿别的土地个哈西、木木、白土的、乱鸡、小木头。ชั้นเท่าไหนเอ็มบูพี่บอกเลยชอบเส้นดูวัดตันตู้จอกาอ่ะมีอะไรไม่ใช่เลยถ้าจะรู้ดีเส้นยาเส้นยาอะไรตัวนี้ไหมเราหาสิบูบูไปตู้ตาหันเนาะอามันนี่พี่บอกเลยพ่อมาเสมาโต้ชั้นเท่าไหนเอ็มบูชอบเส้นดูวัดตันตู้จอกาอ่ะมีอะไรเจอเนี่ยถ้าจะรู้ยาตลอดไปเราเลยจะรู้ยาสั้นยี่ยูบูรู้อะไร Hello, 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 let's go. Okay, Dima, sit to the Uye, no? Video fine for regional Rosetti, no? Umiyo na, yo te kubyo pya me, ya te ya chen da. Yo tam lo ta lo, kara palo bina ne. Ti sung ta le kong ni, yo kara palo bina ne gu. Ta ve. Ya chen da o. Yo tam lo ta, ti sung ta le kong ni, yo kara palo bina ne. Ya pa kara li do pa kara lai bina ho, nyen ya di nyen ya. Yo lo ti ta le tam lo ta, yo kara palo bina ne. Ta ve. Ya ti ya chen da. Ta ve de. Ya palo bina ne, yo lo tam lo ta lo. Lo am chi na uya. Wow, degu tak jauh me. Di kau ni kena balu me, kena lido pengen ada lido ni ala. Eh, milu tanah jodoh bongjai bahaya mana? Kena bahaya, kena pinjal, kena bongjai, kena pinjal laca waktu lu kena bongjai ni ala. Kau yang uti dia, li kau yang uti juga la. Bama cak bongjau, bama je cium cium kena. Kena aku kena cendam juga deh, nanti ye. Kau yang uti juga, jadi kau yang uti ujau ten letter dia jodoh ni lah. Kawai itu ya, sahabat umjau le kawai itu ya, kemana dia awak je? Udang je, kemana udang je lah? Udang je, sahabat umjau, kemana siapa sahaja lah aku? Udang je, sahabat umjau, kemana kawai itu jauh pi lah? Tama. Ah, lupa mian lah, ye mian lah mah. Ayah, dekuk je dia bangai. Palu pi lah mle. Menangkan orang dia awak cina bi, dia awak cina bi, ngaruh ku siwa lumbu ye, aku lu dekuk dia awak ni gua, sahul ni kongsi lu yang ni ni gua, ah palu dek le. Minyak dia ni abi, minyak dia mana dia? Minyak air dia, air petan dia, orang kah ni ala. Tama. Minyak air siwa ni kain halu, air siwa ni kalau minyak dia ni ala. Ngaruh buat lu jadi orang kah. Tu mati pun jalan, no. Tu tu roye gomeni, jono hodakah video find di paper, no. Maye macam ni ni gomeni, tu ye tadi milih kah pansai, no. Tu roye mati pun mayau, no. Haru buat itu janji wah, umiyo le, jodoh buat itu janji wah, jodoh buat itu janji dah wah, kemana ni, kemana ada sana, kemana ada sana, ngah lupa kau itu, zika itu si juga lah, ni tak kau mula ngah nengah ucapan, ni dia lah, kata ni, lupa, eh jauh, ngah jauh, tolak tolak, piayau tak, mati ni sudah, ni mati ni sudah. Pay di tu semua makan, ngau cetan yang tadi jadi. Oh, hotel tu, pergi dia jago, jago dia tadi gua. Lawan dulu dia mesti lama hodoh, baru mula bila, tahu nyata dia aduh, hobi lah. Tahu mana? Ada main hari lah.
သူကတာဝန်ညာသားတွေသူကဟိုဘက်ပဲဝတ်သွားမှာငါတို့ဘက်မလာတော့ဘူးဒီကြိမ်ကျမှဖြစ်တတ်တဲ့မုံမနေရမေးလီးရလို့ထုတ်တာမစ်ဆောက်ယူမလို့ထုတ်တာမစ်ဆောက်ယူရယ်မစ်ဆောက်ယူကြောက်ယူမလို့ဒီကြိမ်ကျမှဒီမေးကိုထုတ်တာဒီမေးထုတ်လို့ချင်းမင်းကိုမင်းတကယ်ကြိုးဝှက်ချက်တယ်လို့ပဲအဲ့တော့နားလည်လားမသိဘူးဒါပဲကွာပြောကြည့်တော့တော်ဟုတ်ကဲ့ပါခင်ဗျာ knock the fine ကျွန်တော်ဥဒ္ဓပြောပါပြီကျွတ်တက်မလို့ကြီးဘူးပြည်သူလူထုကအထင်လွဲနေတယ်လွဲနေတာမဟုတ်ဘူးမနေကျွန်တော်တို့ကကျွတ်တက်မလို့ရတယ်ရန်စင်းလာကြီးရုတ်ချစ်ရုတ်ချစ်အဖွဲ့စည်းနဲ့တည်ဆောင်လာတာပါအမတ်လေးခင်ဗျားတို့ကျွန်တော်တို့အထင်လွဲနေတယ်နော်ဒါနဲ့လို့ကျွန်တော်လူကြီးတွေကလည်းအုပ်ချုပ်မှုကိစ္စတွေမှာအမြိုင်ညံဖြစ်နေတယ်ဘူးဆိုပိုးဆိုးတယ်ဘာလို့ပိုးဆိုးတယ်ဒီလောက်ဆန်းပါစီးပွားရေးလုပ်နေကြတော့ဒီလူကြီးကအဲ့လိုပြောရင်တော့မကောင်းဘူးကွာသူတို့ကြီးပွားရေးပဲသူတို့အိတ်တက်ထဲဦးပဲစဉ်းစားနေကြတာသူတို့ရဲဘော်တွေအသိဉာဏ်ကြီးတယ်ရဲဘော်တွေအသက်ဟုတ်တယ်နော်ရဲဘော်တွေမိသားစုဘဝတွေအားလုံးဘာလို့လဲချီပြက်နေကြဒီလူကြီးအဲ့တော့ကျွန်တော်အဲ့တော့လုံးဝမကျင်တော့ဘူးကွာကျွန်တော်လုံးဝမကျင်တော့လို့လေအခုလိုက်လို့ပြောတာဒါနဲ့လူကြီးကိုစော်ကားတာမဟုတ်ဘူးနော်အချို့ချို့တော့ဗျာအချို့ချို့လဲဆိုတာကျွန်တော်တို့ကာကြီကြီးရပါလို့ဗျာဟုတ်ပါမှန်တရားကိုဘာလို့ညာလဲကာကြီကြီးအေးလုတ်တယ်လုတ်တယ်လုတ်လို့လုတ်ပြီကာကြုတ်လို့နေပြီကာကြုတ်လို့နေပြီစောက်တော့မကြပါနဲ့သူကျုပ်တို့တက်မလို့ခိုင်းတည်ကုန်ကြပြီခုလုံးကတည်ကုန်ကြပြီနော်နောက်တစ်ခုကျွန်တော်ပြောကျွန်တော်တို့ကျွန်တော်ဝန်ထမ်းနေတက်မလို့ကအုတ်ချို့ကြီးကိစ္စတစ်ခုလုံးတာဝန်ယူကြပြည်ပြည်သူလူထုရဲ့အသက်သွေးချီးစည်းစိမ်အိမ်ယာအကုန်လုံးတာဝန်ယူခရောက်တာဝန်ယူနေဦးတည်ပြီလေတည်ကြတာအများကြီးဘူးဒါအမှန်ပါခုတော့တော့ကြော်တယ်တတော်ဝန်ထားလိုက်ပါတော့ဗျာဟုတ်တယ်မလားဟိုအုတ်ချို့ကြီးမှုကြီးအသက်ခံရတယ်ဆီယမကြီးတက်ခံရတယ်အများကြီးဗျာအဲခရောက်ကျင်တာဘုကောင်းတယ်အဲ့ဒါတွေပြန်လုပ်ပြီးပါဦးကာဝေးဥစည်းကြည့်ကြည့်အခုကျွန်တော်မြန်မာနိုင်ငံပြန်နေမှုကိစ္စမှာကာဝေးဥစည်းကြည့်ဘလို့ဒီအစီအစဉ်ဆွဲထားတယ်ကျွန်တော်ဒီတိုင်းပဲနေရတော့မလားကျွန်တော်ဒီတိုင်းပဲခေါင်းငုံခံနေရမလားဒီကောင်လေးပြည်သူများညှို့နေရပါလားကျွန်တော်တို့ကဘာမှအခြေအနေမရှိတဲ့ကောင်တွေကလာသိမ့်ညလာသိမ့်တာလေဘာမှလို့လို့မရတော့ဘူးကာတူကြည့်ပါလေလို့နေရတော့အဲကာတူကြည့်ခုကြည့်တယ်ဘယ်မှာမလုံနိုင်တော့လားမလုံနိုင်လွှဲပြီးလိုက်တော့ဗျာဘာလို့လွှဲပြီးမှလဲဒီကြသေးတော့စီးကိစ္စနဲ့ပတ်သက်လို့တောင်းပြီးလိုက်ပါတော့ဗျာ။ဟဲ့စီးကိစ္စလည်းမနေဟိုဟိုဥထောင်ပဲ့နေပဲ့နေဥတီအဲ့လိုကြီးဖြစ်နေတာဗျာ။အဲအဲအဲ။အဲကဝေးစီးကြည့်ကြည့်တောင်းမှမှာလေဗျာ။ကျွန်တော်တို့ကအရန်ချက်ဖို့ကောင်းနေပြီ။စစ်တပ်ကစစ်မှုထောင်ကြီးထွက်လာပြီးတော့ကြက်ကွက်ထဲမှာနေရတယ်။အရန်တို့ကရောက်တယ်။သူများပြောတဲ့မှာညင်ခံနေတာကျွန်တော်တို့က။အဲအဲ။ကာကြည့်ကြာကျွန်တော်တို့တနာပါဗျာ။ကျွန်တော်တို့ကနာပြည်သူလူထုရဲ့တနာပါအခုလို့တက်တော့မိုးရင်မိုးရည်ပို့ထုတ်နေမိုးရလို့ချင်းအဲ့မိုးရင်းလာမှာသူတို့ပေးရတဲ့လာနိုင်သွားပြီကုန်ကျင်းလုံးနဲ့၄သ၅သလောက်တက်တော့ပါလက်တိလားအရင်တော့ကော်ဖီမစ်တက်ထုတ်မှတရားပဲအခုကော်ဖီနစ်တက်ထုတ်ကို၅ရောက်လုံးနဲ့ဝယ်စားနေရတာဒါကော်ဖီမစ်ပဲရှိသေးတယ်နော်ကြာတဲ့ကုန်ပြီရှိသေးအများကြီးပဲသူ့အပိုင်ကျေးဇူးငါဘာလို့ပြီးမှလဲကျွန်တော်တို့ကျွန်တော်ကတတ်မလို့ကာဝေးဦးစီးချုပ်ပါကျွန်တော်တနာပါဗျာเออตนาบาเออเนาะปิดลูกๆตนาบาตนาบากาจูจี้ยิงวยยิงวยตาดิอะอารมณ์อ่ะเออกาจูจี้สอบลงจ้ะแล้วอู้ดิลูขึ้นเนี่ยตนาจ้ะบาเปียโอเคจอซออู้เนี่ยวิดีโอไฟล์ก็ไปเสร็จจี้อ่ะเนาะปูปูส่องเองเนี่ยสัตว์ตัวเองวินิจฉัยฐานะบ่เปียเออปูสัตว์วินิจฉัยฐานะบ่เอออ่ะบาแล้วสรุปดิญาติในกันมาแล้วสิออนไลน์เซลลี่บ่เปียออนไลน์เซลลี่ดิชื่อเออครับเนี่ยชี้ออกเปล่ามั้ยสรุปเปียဟုတ်ပြောလို့မကောင်းလို့တော့တချို့အမျိုးသမီးဆိုရင်ခင်ဗျာဒီ HD plus တွေတောင်မှပါးစပ်နဲ့ပြောရိုက်ညာတဘူးခင်ဗျာအဲ့ဒါမှပြီးရင်ကျွန်တော် online game တွေတရားမွေ online game တွေလောကသား game တွေကြွညာတယ်အဲ့ဒါနဲ့ပတ်သက်ပြီးလက်ရှိပြည်ထောင်ဝန်ကြီးဌာနအပါအဝင်သက်ဆိုင်ရာဝန်ကြီးဌာနတွေကလုံးဝအရေးမနိုင်ခြင်းမရှိဘူးလက်ရှိဗျာခင်ဗျာအဲ့ဒီသူတို့ရဲ့ဒီ HD plus ဇလန်းတို့တွေရိုက်ပြီးတော့ပတ်စပ်ရှာတယ်ဗျာအဲ့ဒီသူရဲ့ဒီရုပ်သံအတိုးတွေမှာဆိုရင်ကျွန်တော်တို့ရုပ်သံအတိုးတွေမှာဆိုရင်ပြည်သူတို့เก้งจွญญาดิลาวาดูပြောတာမှာလဲจွญญาดิဗောသူအဲ့မှာจွญญาပြီးလဲ KB ဘလောက်ဝေပြီးဗလောက်ဝေအဲ့မှာထဲပါလောင်းလို့ရပဲစသဖြင့်ဗောအဲ့ဒီလူတွေလက်ရှိဖန်ဆီးရွေးနိုင်ခြင်းမရှိဘူးအဲ့တော့လက်ရှိ online မှာဒီတရားမွေဂိမ်းတွေจွญญาပြီးတဲ့သူတွေကဟာစီမှုမှုပိုက်တူးတာလွှမ်းကြီးရမုံထောရှိုင်းထက်အောင်နတ်အိမ်မှုပြေးပါလဲချောဆက်သူဝတန်တူကြောကအများကြီးပဲရှိတယ်ဒါကကျွန်တော်တို့ဒီစင်းရတဲ့သူတွေပဲအဲ့တော့ဒီတစ်ချင်းကတော့ပေါ်မှာပြောတာမှန်တယ်เนาะအမှန်နေပြောတာပေါ်မှာရမုံထွန်းရှိုင်းထက်အောင်နန်းအိမ်မူချောဆင့်သူဝတန်သူကျော်ကအဲ့တော့အများကြီးကြံတယ်ဒါကကျွန်တော်ရားတလောက်ပဲဟုတ်ဒါတို့လည်းကျွန်တော်ရဲဆက်ဆက်အေးအေးယူပို့လို့ပါတယ်အဲ့တော့အဲ့မှာပြဒီဟာနဲ့ပတ်သက်ပြီးတော့ဒီပို့ဆက်ဝင်ကြီးဌာနဖြည့်ထားတာတစ်ခုရှိပါပြီဗျလောက်စမ်းပါပါလဲသူကဘာဖြည့်လဲဆိုတော့
တော့ဒီတရားမွေတရားမွေဘောဗျာတရားမွေဒီ online ဆယ် online game ကျညာရပတ်သက်ပြီးတော့ဘာပြောကျွားလဲဆိုအစိုးရကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲ့တပ်ဖွဲ့ဥရင်ကြီးစစ်စစ်ပါတယ်စစ်စစ်ပြီးတော့ပေးပို့လာတဲ့ပေးပို့လာဘက်ကပို့ဆောင်ရတဲ့စစ်စစ်ဝန်ကြီးဌာနဥရင်ကြီးဆောင်ပါတယ်ဆိုတော့ကျွန်တော်တို့ဒီသူရဲ့ KB တွေပိတ်တာတွေဘဏ်ကောက်တွေပိတ်တာဆောင်တယ်ပေါ့ဗျာနောက်တစ်ခါဒုတိယအချက်ကကျွန်တော်တို့ပြည်သူလူထုကတိုင်ကြလို့ဘက်ကမြန်မာနိုင်ငံရဲ့တပ်ဖွဲ့တွေကိုတိုင်ကြနိုင်မှာကျွန်တော်ဖြေချအပ်ပါတယ်အဲ့တော့ဟိုတော့ဒီကတော့ကျွန်တော်လက်မခံဘူးခုတက်ကပထမကျညာပထမဒီထုတ်ပြန်တဲ့အကြောင်းပေါ့ဗျာမြန်မာနိုင်ငံရဲ့တပ်ဖွဲ့မှာဥရင်ကြီးစစ်စစ်ပြီးပေးပို့လာတဲ့အရာတွေပေါ့ဗျာအဲ့ဒါကိုဒီပို့ဆောင်ရတဲ့စစ်စစ်ဝန်ကြီးတွေဥရင်ကြီးဆောင်ပါတယ်ဒုတိယနေ့တိုင်ကြလို့ဘက်ကမြန်မာနိုင်ငံရဲ့တပ်ဖွဲ့ကိုတိုင်ကြနိုင်ပါတယ်အဲ့တော့ဒါကပြည်သူလူကတိုင်ကြရမှာမလို့လားအခုတော့ဘယ်လုံးနေတာလဲပို့ပြီဗျာဒီမှာတော့ပေါ်တင်းကမှ Facebook တော့အားလုံးမြင်တာဟာစီလို့ရိုက်လိုက်ဗျာအခုကျွန်တော်ပြောမှာတခါလေးတိုင်မယ်ဟိုလည်းကြီးပို့ဆောင်ရင်လည်းဆက်သွယ်ခုကျွန်တော်တခါလေးတိုင်မယ်မြန်မာနိုင်ငံရဲ့တဖို့တခါလေးတိုင်မယ်အဲ့တော့ဘောမှာပြောတာမှန်တယ်ကျွန်တော်က yes ကနေကျွန်တော်လာပြီးမတိုင်တော့ဒီဒီရပဲတိုင်မယ်အဲ့တော့ကျွန်တော်အခုလက်ရှိတိုင်ပါပြီမြန်မာနိုင်ငံရဲ့တဖို့ပြီးကျွန်တော်တို့ပို့ဆောင်ရင်ဆက်သွယ်ခုကျွန်တော်တိုင်ပါတယ်လက်ရှိဟာစီအဲ့တော့မလုပ်တိုင်ရင်လူကြီးမိဖအနေနဲ့ Facebook မှာဟာစီလို့ရိုက်လိုက်ဟာစီလို့ရိုက်လိုက်မယ်ဆိုရင်အဲ့မှာသူရဲ့ pay ထဲမှာဆက်သွယ်ရမယ့်ဖုန်းနံပါတ်တွေKB account တွေ bank account တွေပါပါတယ်လူကြီးမင်းသားသိပေါ့နောက်တော့မူရဲ့ဒီ Facebook account ပေးပါဆိုရင်လည်းပဲအဲ့လိုခုနကကျွန်တော်ရှေ့ရတင်ပြသလိုပဲရုပ်သံဇာတ်လမ်းအတူတွေမှာ online game ကြော်ညာတွေပြီးရင်ကျွန်တော်တရားမွင် game ကြော်ညာတွေအမှကြော်ညာပေးတာပါတယ်အမှ bank account တွေပါပါတယ်ပေးတွေပါပါတယ်ပိုင်တူတာလွှမ်းကြီးရမုံတော်ရှိုင်းတောင်းလိုက်အိမ်မူချောစစ်သူဝတ်တန်တူချွတ်ကအဲ့တော့သူတွေကပေးတော့ရိုက်တက်မယ်လို့ကျွန်တော်ထင်ပါတယ်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံကြီးကအစိုးရဆက်ကe-government လို့ကြွေးကြော်ခဲ့တာကျွန်တော်တို့15နှစ်လောက်ရှိနေပြီအခုလည်းဒီ Facebook လေးတော့3000အောင်သုံးပေးကြပါနော်အဲ့တော့ Facebook လို့လည်း3000အောင်သုံးပေးကြပါအဲ့တော့တိုင်ကြလို့ဘာကမြန်မာနိုင်ငံရဲ့တစ်ခွက်သူတိုင်ကြနိုင်မှာဘူးသူမှအလုံးမအောင်ခင်ဗျားလည်းအလုံးမအောင်ကျွန်တော်လည်းမအလုံးမအောင်ရေးစကန်သွားပြီးရင်ဟိုကဆီလာဆီလာလို့ပြီးရင်အစင်မဖြစ်ကျွန်တော်ဖုန်းမှာထားခဲ့အောင်ပဲပြီးရင်အဲ့မှာတကမကျင်တဲ့လူကတလန်ဆိုပြီးတင်ကျွန်တော်တကလဲမပြက်ခံမှာဘူးသူမှမတိုင်ဘူးသူမှတိုင်မှာလည်းမဟုတ်ဘူးလက်ရှိကလာသူမှမတိုင်ဘူးပြောလည်းမနေနဲ့အဲ့တော့မြန်မာနိုင်ငံရဲ့တစ်ခွက်အနေနဲ့နော်ကိုပြည်သူလူထုတိုင်ရစရာမလိုပဲလေ Facebook လေးတုံးပြီးတော့ဗျာနော်ဘူဝါဒါလေးချပြီးတော့အေးယူရတယ်အစိုးရရဲ့စိတ်ဆန္ဒနဲ့ပဲစိုက်ပါတယ်ကျွန်တော်လည်းအံ့ဩလို့မဆုံးဘူးနောက်ထပ်သတင်းမှုဆက်ပြီးတင်ပြပေးချင်ပါလေဒါကတော့နှစ်ပေါင်း35နှစ်ကြာခြေကုပ်ရတဲ့တမိုင်းဝင် Blue Scan အဲ့တော့ Blue Scan ကလည်းပဲတက်မလို့ဆုတ်ပြလိုက်တယ်နေထားပါအဲ့တော့ Blue Scan ဆိုရင်ကျွန်တော်တို့ငငယ်ကဒီမြောက်ဒီတို့မြမအတန်တို့မှာသူတဲ့မကြောင်ကြခင်မှာလာတယ်လေဒီ blue scan ပေါ့ blue scan ကိုဒီတက်မတော်ကဘလိုမျိုးတိုက်ခိုက်ခဲ့တာဆားတဲ့ဒီတမိုင်းအချက်လက်တွေနဲ့ကျွန်တော်ရုပ်သံအတူလေးတွေသူဒီမြောက်ဝတီမှာလည်းပါတယ်အမတီဒီမှာလည်းပါတယ်မကြာခဏဆိုလို့ပဲကျွန်တော်ဒါကိုကျွန်တော်ကြည့်ခဲ့တယ်ကျွန်တော်ငယ်တော့ဒီမြောက်ဝတီကိုမြမအတန်ကိုကြည့်တဲ့ခါမှာအဲ blue scan ကိုမြမအတန်မှာတော့ तू ကငငယ်ကလေးအဲ့ဒါကိုပဲကြည့်လို့ပဲကြည့်လာတော့ तू ကဘောမှာဖြစ်တယ်တော့ချင်းကောင်းကောင်းမိတယ်ကောင်းKNU တွေ KNU ရဲ့ဒီခြေကုပ်ပင်မစကန်ပြည်တဲ့ blue scan ကိုတက်မလို့ကဘလို့သိမ့်ပိုက်ခဲ့တယ်ဆိုတော့ဒီသမိုင်းအစင်လာလေးကိုမြောက်ရီကလည်းထုတ်လွှင့်ခဲ့တယ်အမတီဗီကလည်းထုတ်လွှင့်ခဲ့တယ်ထုတ်တူပါပဲအဲ့ဒီဒီ blue scan တိုက်ပွဲမှာပါဝင်တဲ့တက်မလို့သားတွေပေါ့လေတက်မလို့သားတွေကလည်းဒီ blue scan တိုက်ပွဲနဲ့ပတ်သက်ပြီးသူတို့ရဲ့ကိုတွေ့အတွေ့အကြုံတွေကိုဒီစာအုပ်တွေထုတ်ပြီးတော့ရေးသားခဲ့တယ်လည်းတွေ့ရပါတယ်အဲ့ဒီစာအုပ်တွေကလည်းကျွန်တော်တော်တော်လေးကိုအောင်မြင်ခဲ့တာတွေရှိပါတယ်အဲ့တော့ဒီတက်မလို့ကဒီ KNU တွေပိုင်ဆိုင်တဲ့ဒီ blue scan ကို1989ခုနှစ်ဒီဇင်ဘာလ29ရက်နေ့ကအလုံးစုံသိမ်းပိုက်ခဲ့တာဖြစ်ပါတယ်။ဖလူစကန်ရဲ့ဒီနေရာကကရင်ပြည်နယ်မြောက်ဝတီမြို့ပြီးရင်ကျွန်တော်ထိုင်းမြန်မာနယ်စပ်ထိုင်းမြန်မာနယ်စပ်အဲ့တော့သူရဲ့ဒီကားငယ်ခွေပေါ့ကားငယ်ခွေပေါ့ကားငယ်ခွေဒီဒီအတွင်းမှာပေါ့အတွင်းမှာဒီတက်စကန်ကိုစောက်ထားတာဖြစ်တယ်။တစ်ခါမှကျွန်တော်တို့ဒီလက်လက်ကြီးကြော်ကြရင်လည်းဒီထိုင်းဘက်ကိုကြော်ကြမယ်အခြေအနေပါပဲ။ KNU ကအဲ့ဒီအခြေအနေကဒီတပ်မတော်ရဲ့ထိုးစစ်ကိုဟန်သားဖို့ဆိုတော့သူကတမလို့ထိုးစစ်ဒီဝင်ရောက်လာနိုင်တဲ့လမ်းကြောင်းလေးတချို့မှာတော့မိုင်းတွေကိုတော်တော်လေးကိုခတ်မိုင်းတွေကိုအစင်းစင်းကိုသူတို့ခံတယ်ပြီးရင်အဲ့ဒီရဲ့စကန်ထဲမှာကျွန်တော်အခိုင်မာပြစ်ခတ်လို့ရတဲ့ဒီဘန်ကားတွေခံထားတယ်ပြီးရင်ကျွန်တော်ကျုံလုံးတွေကျုံလုံးတွေကိုလည်းကျွန်တော်တို့ဒီတော်တော်လေးကိုဒီခန့်စင်ကုန်းကိုတော်တော်လေးကိုပြင်ဆင်ထားတဲ့အနေထားနဲ့သူတို့အဲ့ဒီရဲ့ဒီ blue scan ခန့်စင်ကုန်းကိုပြင်ခဲ့တာပါတမလို့ကဒီ blue scan ကို1989ခုနှစ်ဒီဇင်ဘာလ29ရက်နေ့ရှေ့ပိုင်းသူကတိတ်ပိုက်နေတာက29ရက်နေ့မှာတိတ်ပိုက်တာ29ရက်ရှေ့ပိုင်းဒီမှာဒီ blue scan ကိုတက်မလို့ကမြေပြင်စစ်ကြောင်းတွေထိုးတယ်ပြီးကျွန်တော်လက်နက်ကြီးတွေပြစ်တယ်ပြစ်တဲ့ခါမှာတက်မော်တာတွေများစွာကြာဆုံးခဲ့တယ်ပြီးကျွန်တော်တက်မော်တာတွေများစွာကျွန်တော် E1 E2 ပေါ့ဗျာအဲ့တော့ဒီကိုခန္ဓာပေါ့ကိုခန္ဓာဒီခြေထောက်တွေပြက်တာလက်တွေပြက်တာတွေမျက်လုံးတွေဆုံးရတာတွေအဲ့ဒီအခြေအနေတွေတော်တော်လေးကိုကြုံခဲ့ရတယ်တော်တော်လေးကိုကျွန်တော်တို့ဒါသွေးနဲ့ရေးပြီးတော့ပေးဆက်လိုက်ရတဲ့စကိုင်းဖြစ်တာပေါ့ဗျာတစ်ဖက်မှာလည်းဒီ KNU ကလည်းအဲ့ဒီတိုက်ပွဲမှာ KNU ကလည်းကျွန်တော်တော်တော်လေးကိုတည်တယ်သူတို့လည်းတော်တော်လေးကိုသေးတယ်ဒီတက်မလို့ကလည်းသေးတယ်ပေါ့ဗျာအဲ့တော့ဟိုဘက်ရှင်းအောင်ပြောမယ်ဆိုဟိုဘက်လည်းကြားတယ်ဒီဘက်လည်းကြားတယ်ပေါ့ဗျာအဲ့တော့ blue scan ရောတကယ်တမိုင်းဝင်ပဲ KNU တို့လည်းဒီမမေ့နိုင်စရာဒီ blue scan တို့ပြန်ရတယ်ဘာမှမဆမ်းပါဘူးတမိုင်းဝင်တိုက်ပွဲတွေဆင်နွှဲခဲ့တယ်တကယ်မမေ့နိုင်စရာတကယ် blue scan ဖြစ်ပါတယ်အဲ့တော့ဒါတော့ blue scan ရဲ့အနေထားပါပဲတိုးတော်လည်းပဲကျွန်တော်တို့ဒီ blue scan ကမနေ့က
တက်ကအဲ့ဒီ blue scan ကနေစုပ်ပြီးလိုက်ရတယ်လို့အဲတနည်းအားဖြင့်ပြောရမယ်ဆိုကဲဒီဘက်ကသူတို့တိမ့်ပိုက်နိုင်တယ်လို့သူတို့ကထုတ်ပြတာတွေ့ရတယ်ဟုတ်သူတို့ရထုတ်ပြတဲ့ကိုကြည့်ရတဲ့ခါမှာဒီတက်မော်ရဲ့ဒီ blue scan ပေါ့အဲ့တော့ blue scan မှာ blue scan မှာရှိတဲ့လုံမျိုးတစ်ဖက်ဝင်တွေကဒီဒီ blue scan ရဲ့အနီးပေါ့လေ area အနီးမှာရှိတဲ့သင်္ကန်းကြီးတော့နေပြီအဲ့ဒီနေပြီမှာရှိတဲ့ဒီတက်တွေကိုသွားပြီးတော့စစ်ကူပေးရတဲ့အခါမှာအဲ့နောက်ချက် area ပဲရှိတဲ့အခါမှာ KNU အဖွဲ့တွေကတော့ဝင်ပြီးအင်အားလုံးနဲ့ဝင်သိမ်းတယ်လို့သူတို့ကရေးသားတာတွေ့ရတယ်ဒါကကျွန်တော်တို့ရဲ့ဖော်ပြချက်ပါအဲ့မှာသူတို့ရဲ့ဖော်ပြချက်မှာဆိုကျွန်တော်လက်နက်ခဲရင်နေဒီတက်မော်တာတွေအရှင်ဖမ်းမိတယ်လို့ဖော်ပြတာတွေ့ရပါတယ်အချို့ကတော့ဒီထိုင်းဘက်ကိုထွက်ပြေးတယ်လို့သူတို့ဘက်ကဖော်ပြတာတွေ့ရပါတယ်အဲ့တော့သူတို့ဘက်ကဘာတွေဆက်ပြီးထုတ်ပြမလဲဆိုတော့ကျွန်တော်တို့ကတော့ဆက်ပြီးတော့ဒီစောင့်ကြံမှာဖြစ်ပါတယ်တနည်းအားဖြင့်ဒီ blue scan ကြီးကနှစ်ပေါင်း35နှစ်ကြာတက်မော်ရဲ့ထိန်းသိမ်းပေါ်မှာရှိခဲ့ပါတယ်တိုးတော်လည်းပဲကျွန်တော်2024ခုနှစ်မလာ17ရက်နေ့မနေ့ကဒီ blue scan မှာရှိတဲ့ဒီလုံမျိုးတစ်ဖက်ဝင်တွေကစုပ်ပြီးလဲနေတာရှိပါတယ်အဲ့တော့တက်မော်ဒီနေရာတော့ကျွန်တော်ပြန်ထိုင်မလားပြန်ထိုင်မလားဆိုတာကျွန်တော်ဆက်ပြီးတော့ကြည့်ရမှာဖြစ်ပါတယ်အဲ့တော့ဘာဖြစ်ဖြစ်ကျွန်တော်ဒါကြီးကတော့ဒါတော့ကျွန်တော်တို့တကယ်ဒီသမိုင်းဝင်နေတာကျွန်တော်တို့ကကျွန်တော်တို့ဒီဖတ်ခဲ့ရတဲ့ဒီ blue scan တိုက်ပွဲတွေဆိုလည်းပဲဒါတော်တော်လေးကိုမသိရတယ်ကျွန်တော်များစွာလေ့လာလို့ရတယ်အဲ့ဒါကိုပါဝင်မတိုက်ခဲ့ရပြီမဲ့ဒီစာအုပ်ကိုဖတ်ကြည့်ရမယ်ကျွန်တော်တို့ဒီတက်မော်တာတယောက်ရဲ့တက်မော်တာတယောက်ရဲ့စိတ်နေစိတ်ဓာတ်တက်မော်တာတယောက်ရဲ့ရည်တည်ချက်တက်မော်တာတယောက်ရဲ့ဖြတ်သန်းမှုတက်မော်တာတယောက်ရဲ့အဲ့ဒါသူ့ရဲ့မိသားစုအဝင်ဝိုင်းတွေကျွန်တော်ခံစားမိရတယ်เนาะအဲ့ကျွန်တော်တက်မော်သားတွေကိုကျွန်တော်တို့ဘာကြောင့်သူတို့နဲ့ထပ်တူကျွန်တော်တို့ခန်းစားပေးနိုင်တယ်လဲဆိုရင်ကျွန်တော်ဒီတက်မော်ဓာရီရဲ့ဖြတ်တန်းမှုနဲ့ပတ်သက်တဲ့ဒီစာအုပ်တွေကျွန်တော်ဖတ်တယ်သူတို့ဘလို့နေဖြတ်တန်းနေလဲပြီးတော့လက်တွေ့ဘွားမှာသူတို့ဘာတွေခက်ခဲနေတဲ့ရင်ဆိုင်တွေရလဲသူတို့ရဲ့ဒီသူတို့ဘွားတွေထောက်ပံ့မှုတွေကဘလောက်ထိပြည့်စုံလုံလောက်လဲဆိုတဲ့အခြေအနေတွေကိုကျွန်တော်တို့ကဟာပြီးခဲ့တဲ့စာအုပ်တွေနဲ့လက်ရှိအေးသူတို့ကဘာထောက်ပတ်ခြင်းမှမရဘူးနော်တကယ်လဲသူပြောတယ်လို့ပဲနော်အဲ့တက်မတော်ဓာရီကတကယ်တနာစရာကောင်းတယ်နော်သူတို့ဘာအခွင့်အရေးမှလည်းမရကြဘူးเนาะအဲ့သူတို့အတွက်เนาะအဲ့ထောက်ပတ်ကြီးတွေကအပကသူ့ဤကတဲမှာအကုန်ထဲတော့เนาะတကယ်ပဲခြေပြတ်လက်ပြတ်အဲ့တတ်မတော်သားတွေဘာခံစားခွက်မှမရှိဘူးเนาะเนาะတကယ်တနာဆရာကောင်းတော့ကောင်းတယ်ဒါပေမဲ့သူတို့အကြီးမိတာပေါ့เนาะဘဝတွေเนี่ยကျွန်တော်ချိန်ထိုးပြီးကြည့်တာအဲ့တော့ကျွန်တော်တတ်မတော်သားရဲ့လက်ရှိကြုံနေရတဲ့အခြေအနေသူတို့ဖြတ်သန်းရတဲ့အခြေအနေပြီးတတ်မတော်သားမိန်းမတယောက်မိမတယောက်ရဲ့သူ့ရဲ့စိတ်ခံစားချက်ကိုကျွန်တော်ကောင်းကောင်းနားလည်လို့ရတယ်။အဲ့တော့ဗျာခင်ဗျာတပုံတွေမှာလည်းမိမရှိတာပဲ။အဲ့ဒါဆိုတော့ခင်ဗျာမဲသွားနိုင်ပေါ့နော်။မဲသွားနိုင်တိုင်းပောက်နိုင်တာ။တက်မော်သားတွေမှာလည်းမိမရှိတာပဲ။ဒါပေမဲ့သူတို့ရဲ့ဒီယုံကြည်ချက်ပေါ့ဗျာ။အဲ့တော့သူတို့ရဲ့ယုံကြည်ချက်ပေါ့။သို့တော်လည်းပဲဟလာဒီတပုံတွေကတော့သူတို့ရဲ့ယုံကြည်ချက်ကတော့ဗျာတမျိုးပေါ့ဗျာ။ဒီတက်မော်သားတွေကသူတို့ရဲ့ယုံကြည်ချက်ကတော့တမျိုးပေါ့။အဲ့တော့တပုံကလည်းငါတို့ကနိုင်ငံတော်အတွက်စစ်တိုက်တယ်။တက်မော်ကလည်းငါတို့နိုင်ငံတော်အတွက်စစ်တိုက်တယ်။သို့တော်လည်းပဲကျွန်တော်အတန်နေတူတယ်အဆက်မတူပါဘူး။တက်မော်ကကျွန်တော်တို့ဒီမြေဒီရေဒီမြေကြီးတပားသူလက်ထဲပြိပဩဇာကံသူတွေလက်ထဲကိုမရောက်ဖို့ကောက်ရတာပြိပနဲ့တိုက်ပွဲဖြစ်တာမှမဟုတ်တာတော့အခုကျွန်တော်တို့ကပြီးတွန်းစစ်လေပဲပြိပရောက်မလဲနော်တပားကတော့ကျွန်တော်ပြိပဩဇာကံတွေရဲ့အဲ့ဒါခေါင်းဆောင်ပိုင်းတွေငွေပေးပြီးတော့အောက်ချရလူတွေကကျွန်တော်မတိုက်ချင်လဲတိုက်ပင်နေရတယ်ခါအဲ့တော့အတန်နေတူလိမ့်မယ်အဆန်လုံးဝမတူပါဘူးဘယ်ကဘယ်သူကပိုက်ဆံပေးမတိုက်ခိုင်းတာလဲနော်ဒီမှာနိုင်ငံခြားမှာနေတဲ့ပြည်သူတွေကသူတို့ရဲ့ချွေးနဲ့စာနဲ့တိုက်နေတာเนาะဘသူပဲနိုင်ငံကမှာเนาะအဲ့တော်ဆိုင်တမားတွေကိုမကူညီဘူးကျွန်တော်သိတယ်တော့ဘာဖြစ်ဖြစ်ကျွန်တော်တို့ဒီ35နှစ်ကြာထိသိမ်းလာခဲ့တဲ့အေးဒီ blue scan ကြီးကတော့ကျွန်တော်တို့သွားပြီเนาะ KNU ရဲ့ယာယီသိမ်းပတ်ချက်ခံလိုက်ရတော့ဗျာတော့ဘယ်လောက်ကြာမလဲကျွန်တော်မသိဘူးယာယီလောက်ကြာမလဲကျွန်တော်မသိဘူးယာယီသိမ်းပတ်ချက်ခံလိုက်ရတယ်ဒီ blue scan ကိုတက်မလို့က1989ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာကျွန်တော်အပီးတိုင်းပေးပိုင်နိုင်ခဲ့တဲ့စကန်ကြီးဖြစ်ပါတယ်အဲ့တော့တနည်းအားဖြင့်ကျွန်တော်တို့အတန်းနဲ့ဆိုရင်ထက်တူပါပဲအဲ့တော့ကျွန်တော်တို့မွေးလာတဲ့1989မှာမွေးတယ်အဲ့တော့ဒီစကန်ကြီးရဲ့တတန်းနဲ့ကျွန်တော်ရဲ့တတန်းကတူပါပဲအဲ့တော့ဒီစကန်ကြီးမကြဆုံးဖို့အတွက်လာခေဆက်ဆက်တောင်းဝန်ရှိခဲ့တဲ့တောင်းဝန်ယူခဲ့တဲ့တက်မော်သားတွေဒီစကန်ကိုကျွန်တော်သွေးနဲ့ရင်းပြီးတော့ထိန်းသိမ်းဆောက်ရှောက်လာခဲ့တဲ့စကန်ပါအဲ့တော့ဒီစကန်ကြီးဒီယာယီစုပ်ပေးလိုက်တဲ့ကျွန်တော်ဒီတက်မော်တော့ပြန်မဲယူမှလာဒီတိုင်းပဲဆက်ထားမှလာဆိုတော့ကျွန်တော်မသိပါဘူးအဲ့တော့KNU ကတော့သူဘာတွေဆက်ပြီးထုတ်ပြန်လာမလဲဆိုတော့ကျွန်တော်ဆက်ပြီးစောင့်ကြောက်မှာဖြစ်ပါတယ်။အဲ့တော့ KNU ကတော့ကျွန်တော်သိရတော့ KNU ကဒီ blue scan မှာရှိတဲ့နောက်ခံအင်အားတွေရှိတဲ့အချိန်မှာသူတို့ဝင်တိုက်တယ်။ဝင်တိုက်ပြီးတော့သူတို့ရဲသူတို့လက်နက်ခဲရတယ်သူယူတယ်ယူပြီးတော့သူပြန်ဆင်းပြေးတယ်လို့သိရတယ်။အဲ့လိုအနေနဲ့တော့သိရတယ်။သူတို့ဒီပေါ်မှာတော့ကျွန်တော်အကြကြီးတက်ဆွဲနိုင်မယ့်အနေနဲ့တော့မရှိဘူး။အဲ့တော့ဒီ KNU နေမှာတက်မလို့ရဲ scan အချို့ထုတ်ပြလိုက်တာရှိတယ်။ထုတ်ပြလိုက်တဲ့ scan တွေအားလုံးက KNU ဖွဲ့တွေကဘယ်တော့မှသူကအဲ့မှာတက်မလို့ထိုင်ခဲ့တဲ့ scan မှာသူတို့ဘယ်တော့မှ scan မထိုင်ဘူး။ဒါကြောင့်လို့သူတို့ရဲ့သဘောကကျွန်တော် scan ကုန်းတစ်ခုကိုတိုက်မယ်ဆိုရင်သူတို့မှရှိတဲ့အင်အားတွေပေါင်းပြီးဒီစကန်ကိုတိုက်တာ
อืมว่าแล้วตรุล่ะตรุไอ้ดีหน้ามาရှိတယ်ဟိုနေရာမှာအယောက်100ဒီနေရာမှာအယောက်100ဒီနေရာမှာအယောက်30အဲ့ဒီအင်အားတွေကိုစုပြီးတော့ discount ကိုသူပြင်မှတ်ထားပြီးတိုက်တာဒါပဲကျွန်တော်ဒီတက်မလို့ကျွန်တော်လက်ရှိအနေထားအရကျွန်တော်တို့တနိုင်ငံလုံးမှာအင်အားကပြန့်ကျဲနေတယ်ပြန့်ကျဲနေတဲ့ခါကျတော့တို့ကဒီအင်အားနေတဲ့ဒီနေဆက်မြို့တွေကိုတို့ဦးစားပေးပြီးတော့တိုက်ခိုက်တာဖြစ်ပါတယ်လက်ရှိမှာဆိုရင်လည်းပဲကျွန်တော်တို့ဒီတနင်္သာရီတိုင်းနဲ့တနင်္သာရီတိုင်းနဲ့ဒီထိုင်းနိုင်ငံထိုင်းမြန်မာနေဆက်မှာရှိတဲ့မြစ်တာမြို့ပေါ့ဗျာမြစ်တာမြို့ကိုလည်းဒီကဲနူဖွဲ့တွေကတော်ဝင်ရောက်စီးနေတာတော့တမတော်နဲ့လက်ရှိတိုက်ပွဲတွေဖြစ်နေပါတယ်။ဟုတ်တက်တာမျိုးနဲ့တိုက်ပွဲတွေဖြစ်နေပါတယ်။ဒီအကိစ္စတွေဖြစ်တာကကျွန်တော်တို့ February လအခုမလအစာပိုင်းတည့်ရက်နေ့မှာ KNU နဲ့ NUG တို့သဘောတူညီမှုတွေရှိပါတယ်။ဒါကတော့ထိုင်းမြန်မာနယ်စပ်မှာရှိတဲ့မြို့တွေအားလုံးကိုတို့သိမ့်ဖို့ထိုင်းမြန်မာနယ်စပ်မှာရှိတဲ့တမတော်စခန်းတွေကိုသိမ့်ဖို့အတွက်တို့ရဲ့သဘောတူညီချက်တွေရရှိကြတာဖြစ်ပါတယ်။ Okay ဒီမှာနော်ပေါ်မှုတင်လင်းအောင်ရဲ့ video file ကိုပဲကြည့်ကြည့်ရအောင်နော်။အားလုံးပဲမလားဗျာအဲကျွန်တော်တို့ဒါပြည်သူများမျှော်လင့်ဆောင်းသားနေကြတယ်တမေးတဲ့မင်းနေရတယ်ဗောနော်တောင်ပိုင်းတောင်ပိုင်းကဘာလုံးပါလဲဆိုတော့ဟာလေးဗောနော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေ့2024ခုနှစ်မတ်လ10ရက်နေ့ဗောနော်10ရက်နေ့မနေ့မှဆိုလို့ရှိရင်အဲ့ဒါကျွန်တော်ဒီဗီဒီယိုကိုကျွန်တော်တောင်းတာကြာပြီနော်တောင်းတာကြာပြီနော်ကျွန်တော်အချိန်မရတာနဲ့မတင်ဖြစ်ဘူးနော်ဘာပဲဖြစ်ဖြစ်ဒီနေ့ပဲပြန်သားထောင်ရအောင်နော်ကျွန်တော်တို့တင်ငန်းကြီးတော်ခြေကြပြီဟွာရဲ့လက်အောက်ခံတရင်တရင်ဖြစ်တဲ့ခမရ399ပေါ့နော်399ကိုလက်ရှိဝင်ရောက်တိုက်ခိုက်တင်ပိုက်ပြီးပြီပေါ့နော်တင်ပိုက်ပြီးပြီဒီကျွန်တော်တို့ကြားသိရတယ်တင်ပိုက်ပြီးတဲ့ပြင်ဗဟိုကင်းပေါ့နော်ဗဟိုကင်းဆိုတာကျွန်တော်တို့အစီအစဉ်မှာလဲဒီ breaking brain master အစီအစဉ်မှာလဲကျွန်တော်တို့ပြည်သူ့အမှန်ငါတို့တန်ဆိုတဲ့အစီအစဉ်မှာကျွန်တော်တို့တွေပြောပြတယ်ပေါ့နော်ဒီဗဟိုကင်းဆိုတာကအဓိကဒီတရင်တင်းရဲ့ကျော်ရုံမှန်တိုင်းဖြစ်တယ်။ဘိုးကင်းကြသွားပြီဆိုလို့ရှိရင်တရင်ကဘာမှအဖက်ဆယ်လို့မရတော့ဘူးပေါ့နော်။လူတယောက်အနေနဲ့ပြောရလို့ရှိရင်တော့ကျွန်တော်တို့နှလုံးပေါ့နော်။နှလုံးပေါ့ဒီနေရာကိုထိခိုက်လိုက်တာနဲ့ဘယ်ဘက်ရင်ကိုကျွန်တော်တို့ချက်ကောင်းတာထိမယ်ဆိုလို့ရှိရင်လူတယောက်လုံးကဘာမှမလှုပ်ရှားနိုင်တော့တလို့ပဲပေါ့နော်။ဘိုးကင်းကိုကြသွားပြီဆိုတဲ့အထိကျွန်တော်တို့ကြားသိရတယ်။အဲ့တော့ဒီတောင်ပိုင်းဘာလုံးမှလဲဆိုတာကိုမင်းနေတဲ့လူတွေအတွက်ကျွန်တော်ဒီနေရာနေတရင်ကောင်းပေးခြင်းဖြစ်တယ်။ဒါပြင်ခမရ395ရဲ့အရေးကြီးပုံကျွန်တော်တစ်ချက်ရှင်းပြမယ်เนาะခမရ355ရဲ့အရေးကြီးပုံကဘာလဲဆိုတော့ကျွန်တော်တို့ဒီကော့ဂရိတ်ကနေမြောက်ရီကိုလာလို့ရှိရင်အဲ့တင်ငန်းကြီးတော်ခမရ355ရဲ့ရှေ့ကိုဖျက်ရတယ်เนาะအဲ့355ရဲ့ရှေ့မှာကျွန်တော်စူပေါင်းခဲ့ရှိတယ်အဲ့ဒါ395ဒါကလမ်းတစ်ရှေ့တက်တယ်မှာဟိုဘက်ကျွန်တော်တို့ကော့ဂရိတ်မြောက်ရီလမ်းဟောင်းရှိတယ်အောက်ဘိုးတဲ့အလယ်ဘိုးတဲ့ကနေလာတဲ့လမ်းပေါ့เนาะအဲ့ဒီလမ်းကနေလာလို့ရှိရင်ထိတ်တိုက်တွေ့မှာရခမရ356356လဲကြာလို့ကျွန်တော်ကြားရနော်356ဒီကျွန်တော်တို့နောက်ဖက်မှာချန်စီယိုချင်းဆက်နေတယ်อืมเนาะအဲဒီကနေပတ်သက်လို့လဲစင်းနီးပြူဟာကြာပုံကိုကျွန်တော်အနေနဲ့ရှင်းပြတာပေါ့เนาะอืมๆကြောယိုချင်းဟိုချန်စီယိုချင်းဆက်နေတယ်395နဲ့356ဒီကျွန်တော်လမ်းဟောင်းဘက်ကလာတဲ့356နဲ့ဒီဘက်ကူအတိုက်ခံတဲ့395နဲ့ဒီချန်စီယိုချင်းဆက်နေတယ်อืมๆဆက်နေတဲ့အပြင်ကိုအဲ့ဒီ395ကနေကျွန်တော်တို့တင်ငန်းညီတော်ရဲ့အရေးကြီးဆုံးနေရာဖြစ်တဲ့တင်ငန်းညီတော်အခြေချပြူဟာကိုနောက်မှာဖောက်ထားတဲ့မဟာဗျူဟာလမ်းပေါ့နော်တော်လမ်းရှိတယ်เนาะအဲ့ဒီတော်လမ်းကနေတော်လမ်းရင်အားစုကဝင်သွားပြီးတော့မှတင်ငန်းကြီးနောင်ဗျူဟာကိုသာဆက်ပြီးတော့မှသိမ်းပိုက်နိုင်မယ်ဆိုလို့ရှိရင်တင်ငန်းကြီးနောင်ဗျူဟာကိုရပြီဆိုလို့ရှိရင်တင်ငန်းကြီးနောင်ဗျူဟာရဲ့ဟိုဘက်ကျွန်တော်တို့အဲဒီဝှေ့ရှမ်းမဲပလဲပေါ့နော်အဲဝှေ့ရှမ်းမဲပလဲဘက်ကိုသွားတဲ့လမ်းပေါ်မှာခမရ359ဆိုတဲ့တရင်တင်းစီ359တဲ့သူတို့တင်းပြီလို့ကျွန်တော်ဖတ်ထိုးတယ်လို့ပဲဒါတွေကတော့အသေးဖွဲလေးတွေပေါ့အဲ့တော့ဒီတော့395ဆိုလိုရင်းကတော့395နောက်ကနေပြီးတော့မှမဟာဗျူဟာလမ်းတိုင်းဆင်းပြီးတော့မှဒီတင်ငန်းကြီးတော့ခြေချဗျူဟာကိုထပ်မှန်ပြီးတော့တိမ့်ပိုက်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့မြဝတီကတော့အင်မတန်ကိုတကယ်ကိုခြေနဲ့ချက်ထက်ရောက်ပြီးတော့မှချင်းချောက်ခံရတဲ့နေမြေတစ်ခုဖြစ်လာလိမ့်မယ်လို့ဒါကျွန်တော်အနေနဲ့သုံးသပ်တယ်အဲ့လိုမျိုးမြင်လို့ရတယ်ပေါ့အဲ့တော့တင်ငန်းကြီးတော့ရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့အကျိုးကျေးဇူးတွေအများကြီးရရှိလာနိုင်ကဘာလဲလို့ဆိုတော့ကျွန်တော်တော်လိုင်းအင်အားစုတွေလွယ်ကူစွာလှုပ်ရှားသွားလာနိုင်မယ်เนาะတမ်မာ6နဲ့တမ်မာ9ကူးတန်းသွားလာနိုင်တဲ့အဓိကနေရာကိုဖြတ်တော့ထားတာဒီလေတင်ငန်းညီတော်ဖြစ်တယ်ဒါပေမဲ့တခြားနေရာတွေကနေသွားလို့လည်းရတယ်ပေါ့လမ်းတွေကတော့အများကြီးရှိတာပေါ့เนาะအဲ့တော့တင်ငန်းညီတော်ရမယ်ဆိုလို့ရှိရင်ကျွန်တော်မြဝတီကိုချင်းချောင်းနိုင်မယ်ပေါ့เนาะမြဝတီကိုချင်းချောင်းနိုင်လို့ရှိရင်ကျွန်တော်တို့တော်လိုင်းအင်အားစုဘက်ကိုပါလာမဲ့အဖွဲ့အစည်းကြီးတစ်ခုလေအခြေအနေတရားကိုပြောင်းလဲသွားနိုင်မယ်လို့ကျွန်တော်ဒီနေရာနေသုံးသပ်ပြောဆိုရင်းနဲ့မိဘပြည်သူများအားရှိအောင်လို့တောင်ပိုင်းဘာလုံးနေပြီလဲဆိုတော့သတင်းစကားလေးကိုလာပါခြင်းဖြစ်ပါတယ်ဗျနောက်နောက်မှလည်းတိတိကောင်းတဲ့သတင်းတွေကိုကျွန်တော်အနေနဲ့ထပ်မံပြောပြပေးသွားမယ်လို့ဒီနေရာနေပြောဆိုဝင်ပါတယ်ဗျဘာဖြစ်လို့လဲဆိုတော့
ထမှန်လည်းအလုံးလုံးမယ်ဆိုတဲ့သတင်းတွေကျွန်တော်တို့ကြားနေရတာဖြစ်တဲ့အတွက်ထမှန်သတင်းကောင်းတွေကြားဖို့ပြည်သူလူထုအနေနဲ့လည်းစူတောင်းပေးဖို့ကျွန်တော်အနေနဲ့လည်းစူတောင်းပေးနေပါတယ်လို့ပြောကြရင်းနဲ့ကျွန်တော်ရဲ့ပြောကြားချက်ကိုညှိကိုချုပ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ဟုတ် Okay okay ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်